ver, y hueve. Sí. Voy a la salla, ¿no? Tu día te hueva ya. Cómale. ¿Qué es más galo? Yo no sé, pío a mí, la obvia, ¿no? Machi, pay tobi. Más bien que bubione. Que yo no son a buen, más bien que yo no ni curi, tan fine bubi, ¿no? Tan fine buñi, vea, yo me. Tibuya, yo no sabe que tome a tu pie, doy, ¿no? Tome a chayamala, me. Oh, ok, va. Chay una mía, va, ya. Win caima, me llama, ¿no? Tibuya. ¿Qué? Amagaro, chenoro. La guama, ¿no? ¿Qué? ¿Wido a la chile de la guama? ¡Oh, va! ¡Tibuería, lo chenoro! ¡Shonanga! ¡Ponga en casa, lo va, ¿no? ¡Champio lumiare! ¡Wan oro! ¡Yo sí tuve que bien, maga, chenoro! ¡Tuta! ¡Comare! ปนลีเล่นนี่อติลีบะตะถองยาบีเนาะมาก็ว่าออกแล้วเนาะอติลีบะตะถองยาบีเนาะนี่ฮัลโหล โยดาเลยโอเคโอเคตีลีมาเนี่ยนะพี่ก้าวมาเด้ตีลีบ้านนี่ตะถองยาพี่เนาะนี่ ตุ๊ดตาปกติพี่รอ3000บาทพี่เนาะมาตีได้ตันภัยผู้ไปอยู่เนาะกูอ่ะเข้ามาเราบ่เข้ามาเอาตะตัววินเลยตันตะตัวเนี่ยกูไม่ใช่เลยวะใช่มั้ย เวเตยาเวเตยาเนี่ยอะก็เนี่ยนะได้กองตะกองตะกองมากันไหนมาบ่เลยเนาะเอ้ยจุ๊ดเลยมาเอาแกกูยีตันไหนซูบะกานี่ตะถองยาพี่เนาะตะถองเลยตะถองเลยเฮ้ยดุริยะโหเจ้าเลยเลยเฮ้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 ยเ
လာလို့ရပါတယ်နော်ဒီနေ့တိတိနဲ့ချလိုက်လေငါနဲ့သူနဲ့ပါသားရရင်ပါသားရသူတာဆိုစောင့်အောင်ကြီးဘယ်ကယူပေးရမလဲညီလေးဘုရားညိုင်းမဟုတ်ဘူးလေတော်တော်တော်မယ်လို့နေပြီကျွန်တော်အားရထည့်ပေးလိုက်မယ်ဟယ်လိုညီလေးဟိုကနော်တန်းနိုင်ဆိုဟုတ်လားအော်ဒုတာဆိုရင်တော့မရသေးဘူးကြီးတလီလေးတွေပဲထွက်တယ်မှတ်กว่าအဲအဲโอเคโอเคဒီပါလည်းမင်းရောနော်ကြောက်ပြေးပါဘယ်ဝင်ရောကြီးရှုတဲ့တယောက်ချင်းနေတိုင်းသူပဲကျေးဇူးတင်ပါတယ်ဗျာအေးညီလေးပြောပါအေးအေးโอเคโอเคညီလေးရပြီနော်ကောင်းချောင်းလေးဘောရေရေနေဘူးလားဘောမင်းကောင်းတော့လည်းနည်းနည်းပဲချလိုက်တယ်ကျွန်တော်ကဝင်ထွက်နေတယ်မင်းမချရဘူးလားဘောရေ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 ဘူးလားhello ဟုတ်ကဲ့ဘောစီဟိုရရာဘောစီဟုတ်ကဲ့ကျွန်တော်ကြိုပြောထားလိုက်မယ်လေအဲ့
မင်းမနောက်တရားသေးယူဖို့ဟုတ်ကဲ့ဟုတ်ကဲ့ရတရားဘောဒီဒုတိယဘွယ်ပဲယူဖို့လေဟုတ်ဟုတ်ပြန်ပါဦးတော့ခုခတ်နေရဆိုတော့ဘောဒီခုနေမေးလို့မကောင်းဘူးဟုတ်ကြောပွဲပြီးတာနဲ့ကြိုပြီးဆက်ပေးထားလိုက်မယ်ကွာတို့သတားကြီးတို့ဘွယ်တွေလာတယ်လို့ခတ်ပေးမလားပေါ့နော်ဟုတ်ကဲ့ကျွန်တော်ကျွန်တော်ခတ်ဘူးကျွန်တော်ခတ်တယ်ကိုတို့ခတ်ဘူးตุ๊ดาဆိုရင်ဘောစီရေခဏဆောင်အောင်နော်ပေါင်းနေလို့ဖြည့်ဘူးပေါင်းနေလို့ဖြည့်ဘူးအမမတနိုင်နေဟောဟုတ်ကဲ့ဘောစီကိုနဲ့ပို့ရုံးနေပြေကြောခါရဘောဟောမရသေးဘူးနော်ဘောစီရရင်တော့ထည့်လိုက်မယ်ညီလေးအမှတ်ဘယ်လောက်ရှိ13ဘောစီဟောတနိုင်ဆိုလို့3ตุ๊ดาတော့1ဟုတ်ဘောဘတရီဟုတ်ဟုတ်ဟုတ်ဘယ်ကယူခြင်းလဲဗောအခုတိုင်းဘုမာစီးမရမှာတော့ခလုံးတော့ဆက်စီးပါခတ်တာဗျာကျွန်တော်ဖုန်းစီးပါခတ်တာဆောက်ပါရတော့ပြီးတယ်ဂျမ်းမီဆောက်ပွင့်စားလို့ရတယ်အဲ့မှာကိုစီးတယ်ဘယ်စီးတာသုံးတာသုံးတာနောက်နဲ့ခဲခြင်းလို့အဲ့ဒါဆန်းလို့မရဘူးကိုအဲညီလေးတူတာဆိုရင်မရသေးဘူးညီလေးဆန်းတာဆန်းခွိုင်းမှာဘုံမဲလို့ပြေလားပါသားရိုက်ပြီးမယ်လို့ပါသားရိုက်အဲဟုတ်ကဲ့ညီမကြီးပြောပါနားလေးတော့ပြောကိုကြီးလည်းခဏစီလေးအေးအားချနေတာဆက်လို့လို့လဲအဲမဆက်လိုက်ပြီးရတာတလီလားနှစ်လီလားညီမအာစာရေးလိုက်နော်ညီမနော်ဆက်ကြည့်နော်ဆက်ပြောလို့မလားဟုတ်ကဲ့ဟုတ်ကဲ့မင်းငါကျောက်သွားနာရေဘယ်တော့ကြောင့်လဲဘယ်ငါတော့ကြီးတယ်ခွေးသူတမရသေးဘူးကြီးအဲ့ဆိုဗာငါကြီးတချိုးထက်ခေါ်လိုက်မယ်ဒီခေါ်လိုက်เอ้ยตบมือตัวโอ้ยงั้นงั้นนี่ก็ไม่ได้จะแก้อะไรนี่จะเจอแล้วเออได้ใช่ครับโคโลโคโลเบเล่เพียโคโลเมียแก้เลยเบเล่มีรถกระถางคู่ดิเปียคู่ดิเปียนำมาแล้วใช่ป่ะอูเนี่ยแล้วมันแก้กันเอาดิมาบนไหนเอาครับโคโลเดี๋ยวไปเสร็จเลยเดี๋ยวไปช่างมั้ยนี่ยอดเลยญียอดเลยเบยอ่ะใจเลยကဲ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 ဘသူတွေနိုင်သွားလဲအသေးလေးတွေနိုင်ပါဟုတ်ကဲ့ပြောပါညီအေးဘသူဘက်ကအေးအေးမဘာနာမပို့လိုက်မယ်ခဏဘွယ်မပြေးဘူးလားခဏကပူကြီးတို့ပေါ်တာဝဲခဏခဏတော့မပြေးဘူးလားဟုတ်တယ်အေးရေးကနာနေဟိုဘာလို့ပြောပြီးတော့မရတော့ဘူးဟုတ်ပါဆောင်တော့ဟာညမညနေဘူးလေကျွန်တော်ဒီမှာလေးခဏဝယ်ကျွန်တော်ပြောရအောင်ဟယ်လိုကလေးတွေပဲကလေးတွေမွေးတောင်မှာပေါ့ဗျာနှစ်သုံးပဲဖြစ်ပြီကွာတော့မွေးဘူးမပါဘူးအေးအေးโอเคโอเคโอเคမွေးတောင်မေးကြီးငါတို့ကသုံးတိပိုင်းလာတယ်ဗျာဟုတ်လေခဲရအဲ့တော့သူသတိပါဗျာနော်ဒီပါကဒီပါကဒီပါဒီပါအေးကြီးလေးဘယ်လိုနိုင်အောင်လေးချင်တော့ကျွန်တော်ဘာလို့ခြေတော့ခြေတော့ကြီးတယ်လို့ခြေစားတာခြေစားကိုဝဲလာခြေစားတာခြေစားတာလည်းမသွားတော့ဘူးခြေစားတာဟာလားအောင်မာရဲတန်ထိုက်ဆိုးဘလို့ညက်ကန်ထားခဲ့တယ်နော်ကျွန်တော်တို့ဘိဒါဒီမှာနေအဲ့မှာနေသွားနေတော့ဘာမှမရဘူးခုတောင်းရအောင်ဒီလိုဆူနေတာပေါ့ပါမလေးကိုတူတာကျွေးနေရမို့လို့လေခဏလေးကအင်းမနေနဲ့ဟာမဟုတ်ဘူးခရေပဲကွီမှတ်တယ်ဟေးကိုပါကွီအော်ခရေနေနော်နော်ကောင်းမှာမင်းစင်းနေဟာကျောကိုဒီအိုင်ပါလေလောက်တော့ကောင်းပါလေတူတာ
่ะครับเดี๋ยวมาเลยไปโอ้ยแซ่ซี่ไปเฮ้ยแกตูดาซะไปบาโทรทาเปียมีตะไนซูตะลงชะไปไล่พี่เตเลมาเนน่าเนี่ยหมัดจี้กองมาเลยเปียเนาะอุบะเราเบสมัดญาสมัดซื่อโดดาตุฎะอนีเนี่ยบล็อตตะพู่เนี่ยอคักแค้นี้ดิชื่อนี่เลยเปียเนาะอุบะเราสมัดปอกอ่ะ2ปอกซื่อโดดาကောင်းပါတယ်သူတာအင်းကြီးပဲအယူဖို့လဲတန်ဖိုင်ဖို့ပဲရောနော်ကဲမှကတော့ကျွန်တော်တို့ဖိုးအော်ဖြစ်နေပါတယ်နော်မနက်ဖန်ကျွန်တော်ကိုင်းမှာတဲပွဲရှိတယ်စောကြီးပဲလာခဲ့တော့အာဟုတ်ကဲ့ပါညီလာခဲ့ပါမယ်နော်တော့တဲပွဲရှိရင်လာမှာပါကျွန်တော်ကတော့အမှတ်တူပါတယ်နော်တူတာတော့မလွယ်ဘူးတဲ့ဟိုဘက်တော့ပြည့်တယ်ဟုတ်တယ်ဗျာနော်ချစ်ကိုကြီးတဲ့ဟုတ်ကဲ့ပါလို့အိုက်ရောရေချင်းမခတ်တော့ဘူးလားနော်အတန်နောက်ကျတယ်ကိုပကင်းတဲ့ဟုတ်မယ်ဖုံးကပူလို့လားပါလားမသိဘူးကျွန်တော်လည်းတေချာတော့လွှင့်တော့လွှင့်နေဗျာဖုံးကမြေပူနေလားမသိပါဘူးမင်းဘာငါကြိုက်သေးတယ်ဒူးတာဟုတ်ကဲ့ဟုတ်ကဲ့ဘာမကွာတော့ဒီဒီသားဆိုနိုင်မှာပါတယ်နော်ဟေးကြောင်းပါလေဘူးကြီးရချေဘာလို့ပေါ့ပါတယ်နော်ဇာကြီးရတော့မျှတန်တာပဲတဲ့တဲ့ရောက်တယ်လို့ပဲတဲ့တဆယ်ရှစ်တူတာဟုတ်ကဲ့ပါတော့တူတာပြီလားတူတာပဲထွက်ဟောအေးဟုတ်ကဲ့ပြောပါตุฎาဆိုရင်ဆောင်းအောင်ညီလေးตุฎาဘက်ကကြီးပြန်တက်ဟုတ်ဟုတ်ကဲ့ပါဟောตุฎาတလုံးချပေးတယ်ကရင်လေးမတင်လိုက်ပြီးပါသွားခဲ့တယ်ပြန်မိသေးတယ်ကောင်းတယ်ဗျာဟောကောင်းပါတယ်အမကတော့ဖိုက်ဖို့ဖြစ်သွားခဲ့ပြီနော်တယောက်ကလည်းအောင်သုံးတယ်မဟုတ်ဘူးဘာကတော့ဖိုက်ဖို့ပါလားနော်ဟာဟေးပြန်လာပါဦးဒါပြန်လာတော့တော်တယ်ဟဲ့လိုပြောပါသုံးဘက်ကအမှတ်ကဟုတ်ကဲ့စစ်ဖို့ဆိုတော့ဟုတ်ကဲ့ကမေးပေးမယ်နော်ပနယ်လီယူဖို့လဲဟုတ်ကဲ့ဟုတ်ကဲ့ဟင်ဒီလိုနေထပ်ယူဖို့လားညီဘူးမမ်းလေးဟမ်ဘူးမမ်းလေးဘူးအဲ့ရမ်းမလို့ရဲဘူးသူဒ်ဆိုရင်တော့ဆောင်းအောင်မယ်ညီအဲ့တော့တော့ရှိတယ်ဒါပေမဲ့ကျွန်တော်ကအလိုဟုတ်ကဲ့ပြောပါရတယ်ရတယ်ညီမကြီးရတယ်ရတယ်လေရတယ်ရတယ်ညီမကြီးရတယ်ရတယ်เนาะအဲ့တော့ကိုထည့်ပြလိုက်မယ်เนาะโอเคโอเคညီမကြီးဟုတ်လေပါပြီအမလေးမလေးကိုလူကကနာဟုတ်ပါဘူးကနာဟုတ်ပါဘူးအမလေးကိုဒီမှာပြောနေတာဒီလောက်အသေးအတိုင်းခက်တယ်ဒီမှာကြောင်ပြောက်နေတယ်ဟာဒီခနာလေးဘွားရိုက်တာနဲ့ခြေထောက်နဲ့လေ့လေကြည့်အောင်ဖြစ်နေဟာလိုက်ဟာမျိုးဘွားနေရာဟာဒီကဒီရှိကမှာပါပြောပေါ့ဟဲ့နေနေနေအေးထောင်ရမလားပဲလေအဲ့ဟာမလို့ပြည်တယ်မလို့ကြီးလေးပြောတာဖြစ်တယ်လားဖြစ်တယ်ပြည်တယ်ဟုတ်ကဲ့ကျွန်တော်လည်းချမ်းသာတယ်အဲ့ဘွယ်အဲ့ဘွယ်အားရကြတယ်ကြည့်ရမယ်လုံးဖို့ပေါ့လုံးဖို့ကတော့လုံးဖို့လဲဟုတ်ကဲ့မဲတော့ငါပွဲမချဘူးလားရမယ်လားမရမယ်အေးဟယ်လိုညီလေးအမကညီရေးစစ်ဖို့ညီเออตุฎาอะล่ะตุฎาเนี่ยมา 3,000 รอบอยู่เหมือนเปล่านะมันตัดเตยอยู่ขึ้นนะเออ
ကဲကျွန်တော်အမှတ်ကစစ်ဖိုးဗျာနော်ထေရှားနေတယ်ခုနကထည့်ပေးလိုက်ပြီနည်းကဲကျွန်တော်ကိုရန်ကုန်ဘက်ကလဲပေတွေရှိနေပါသေးတယ်ဗျာနော်ကျွန်တော်တို့ဟုတ်ကဲ့လွှဲလိုက်ပါလွှဲလိုက်ပါနော်ငွေရောင်းမှပဲကျွန်တော်ပြန်ចောင်းပြန်ပေးမယ်နော်အဲဟုတ်ကဲ့ပြောပါညီရဘယ်ရလဲမသိကိုကြီးလေးအဲ့ဒီလောက်ပြောအဲ့ဒီမဟုတ်လေ၃ဘက်ကနော်ရပြီရရပြီရပြီဖိုက်ကြည့်ရုံသားလေးကောမင်းမက်တတိပဲကျေလာဒီမှာကြောင်တာပြကြရောပဲမင်္ဂလာနော်ကျွန်တော်ပေးဒီကိုဆက်ပြီးတဲ့လိုက်ဒီနဲ့ပေးဒီနဲ့ပေးဒီနဲ့ပြီးပါနော်အားလုံးကျေးဇူးတင်ပါတယ်မင်းတို့မဲပြီးကြမှာယူခဏလေးအားလုံးကျေးဇူးအော်မင်းတို့လောင်းနေကြလူတွေမရသေးဘူးဟိုမှာသူတို့ဟောင်းကားတော့ရှိတယ်ဟိုကြောင့်ပြောတယ်ကျွန်တော်ကလည်းလူပြောက်ကတော့ဆက်လာဟာကြည့်အောင်ဆက်လာ9000လေးရတယ်ဗျာ6000လေးရတယ်တောင်းလေးရမင်းလားကတော့မင်းလားအားလေးဝါတာပေါ့မင်းကခုမှလာတာဘယ်နဲ့ပြားရှုံးလို့ဟိုဟာတွေကရှုံးထတာအဲ့ဒါကြောင့်သူတို့အရင်တစ်ချက်တယောက်တစ်ထောင်ညီမြပေးဘောဒီဘယ်လိုလုပ်ပေးရမလဲအမကတော့စစ်ဖိုးဟုတ်ကဲ့ဟုတ်ကဲ့ဆောနာလောက်ပဲပြန်ထည့်ရမလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ Okay ဟုတ်ကဲ့ဟုတ်ကဲ့အဲ့ပဲကြီးတော့စားလို့အားကြီးလည်းပွားတယ် Okay အောင်ခလုံးခုံးကြိုက်ဟာပြီးဘာလုံးမြောက်ပြေးလည်းမလားဘာမှရမအောင်လဲညီနာမအပေါင်းဆိုင်ကြီးပါတယ်တူရခဲ့မှရအော်ပြပင်ချုပ်လေးကြည့်တယ်မြင်နေပြတ်တော့ပြပေါ်ငါမပြောဘူးလေဆော်ရဲပေါင်ကန်အင်းဒါလေးကိုကြည့်ပါဗျာဒါတော့မောနေတာမြည်တထောင်ရအောင်ဟုတ်ပါပါဗျာနော်အားမရဘူးအဲ့လိုပဲအင်းညီဘယ်ကယူမလဲပြောပေးဦးနော်လိုက်တာဝါရဲနာပြရုပ်ကကြည့်ကျွန်တော်ပေါင်ပြည့်ရဲ့ကိုပေါင်တယ်နော်ပြန်ပေါင်ပြည့်ရဲ့ပေါင်ပါပဲဒီမှာလေးဒီပေါင်တော့ပေါင်ဘာဒီနော်အဲ့လေပထမဝယ်ရယူတာပဲဆောနာယူပြီးသွားဆိုသူတခါပြန်ပေးလာဒီလေဒီရလာပြန်အလိုမေးပါဘာလို့ကြိုက်လဲဘယ်မှာကြိုက်လို့မရအောင်ကြိုက်ရင်ကြည့်ရပါမယ်နိုင်မှာကျွန်တော်ပြန်ကြိုက်လို့မရအောင်ကြိုက်ရခုတည်းမရအောင်ရှောင်းရှောင်းပေးလို့မရအောင်ဘာကောင်းဘူးကိုဖို့ရှိတယ်ကျွန်တော်ကမယူရမယ်ဟောဒီမိတိုင်းနိုင်ရောဘာမှလာဘူးတော့ခေါ်ပါအဲ့တော့ဒီဘောလေးဘာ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 ဟုတ်ပါဘူးဒီမှလေးသူ့ထည့်ပြီးနားလား9မိနစ်တော့မပြည့်ဘူးပြည့်ပြည့်ပဲကောက်လေးပထမဘွေကကျွန်တော်တို့ဒီမှာအသေးလေးတို့အမှတ်ကြီးတို့နိုင်ထားတယ်နော်တန်းထိုက်ဆိုတို့ဒါဒုတိယဘွေပါဗျာနော်အေးအေးညီလေးဆော့ပါ9မိနစ်ရောက်ဆော့ပါလေးနည်းပြောလေးဒုတာသူကိုယ်တိုင်ပဲစင့်တင်သွားပြီနင်းနေအမှတ်ကြီးမိတော့မိတယ်မိုက်တယ်ဖြစ်သွားတယ်အေးညီပြောအဖိုးကြီးဒီဘွေအဖိုးကြီးနဲ့တကြိုးနိုင်အောင်ခတ်တာဘယ်ကောင်ဖိုးရှစ်ပါဗျာနော်တယ်လို့ပို့ရပါအပြင်ကနေအောင်ခါနေအောင်အားဆိုတော့ဆောင်းအေးဒူတာထိုးတာပြီတန်းလိုက်ဆိုးဒီနာကွာကောင်းပါလေဒူတာအမှတ်ကတော့ဖိုက်စစ်ပါသုံးဘက်ကယူမယ်ရသေးလားဟုတ်ကဲ့စကိုင်းစကိုင်းကိုဆက်သွယ်လိုက်ပါနော်ဒီစီးရဲစကိုင်းစကိုင်းရုပ်ချောချောနဲ့အကိုကြီးပါအလဲဘယ်မှာခတ်တာလဲဆိုတော့အေးလို့ကျွန်တော်တို့လှမှုလီတုံဆိုင်ကွင်းမှာနော်မကြည့်သူကိုယ်တိုင်မဲ့မတင်လာပြီးတတ်ထားတယ်ကဲပိုက်မကြော်ခဲတာဖြစ်တဲ့တော့စစ်အောပါအမှတ်ကတော့
ဟုတ်ကဲ့ဟုတ်ကဲ့ကဲတူတာ18ပေါက်နေပြီဗျကဲမှကတော့စစ်အောပါပဲပြင်လေးပြန်မနေနာပြီတူတာကောင်းပါတယ်ကဲကရင်လေးကရင်လေးမောနေလားမင်းကရင်လေးကြည့်ရတာဒါမောနေတယ်လို့ပဲထိုးထားပြန်ပြီသေးလေးဘယ်နဲ့ဖမ်းနေညာနဲ့တင်းနေဘရော့လေးပေါ်မှာစုံထားပြီကောင်းပါနဲ့7 6ပါအမှန်ကတော့ရှိသေးတယ်ရှိသေးတယ်ဆက်ရှင်း9000လောက်ရှိတယ်စကောအပြစ်ပြောလို့ကလည်းမရဘူးဟုတ်တယ်ဗျမကြုံတယ်လို့ပဲသူတို့လည်းစော့ရတာလောလောဆယ်ဟိုဘက်တုံးကလည်းတော်တော်မာတယ်ဆိုတော့တူတာရှေ့ကိုဖြုတ်ချပြီသေးလေးမိသွားပြီမနေနာနဲ့လဲမှာပဲကရင်လေးတူတာရသေးတယ်တနေ့ဆိုပြန်မိတယ်သေးလေးမနေနာပြီဘယ်လေးစီမှာကောင်းနေဗျာအမှတ်ကြီးပပနဲ့နဲ့ဘတ်သွားခဲ့တယ်အတန်းဘာလို့နောက်ကျနေလဲတဲ့အေးညီလေးဘယ်လိုကြောင်းလဲမသိဘူးနှစ်ပတ်က18ပေးတယ်တဲ့ဟုတ်တယ်ကိုခွေးကြီး18ပေါက်နေပါနဲ့နော်အေးမြဖြုတ်အောင်ရေဘယ်လိုဖြစ်လဲကိုလည်းမသိပါဘူးကွာအတန်းဘယ်လိုဖြစ်လို့နောက်ကျနေလဲမသိကြည့်ရတော့ဟာလေးလိုင်းလမ်းမှာမုံတိုင်းနေရှိနေလို့ဖြစ်မယ်ညီလေးနော်အတန်းလမ်းတစ်ဝက်မှာပြက်ပြက်ကျသွားတာဖြစ်မယ်မရသေးဘူးညီ18တောင်ပေါ့တယ်ညာဝိသအများကြောင်ပြောင်ဝိဝိဝိဟာဟိုကြီးဘာပဲချာချာနေဟိုမချာကြည့်အောင်ပါကိုဘာကိုဘာလဲမင်းမချောက်မင်းမချောက်ကိုပကင်ဖမ်းမာတယ်ဟုတ်ကဲ့ပါအတော်လေးကွာနေတယ်အတန်အားဟုတ်လားအေးဗျာဖုန်းနေလဲကြာတော့ဘလို့တွေဖြစ်နေမှာမသိတော့ကဲအမှတ်ကတော့67မှာစင်ကာပူကနေလဲအတန်ကွာနေတယ်ကိုပကင်အေးညီလေးဒေလေမိသွားပြီမှတ်ကြီးကောင်းနေဗျာ7 over ကိုပကင်3ဘတ်ကတထောင်လောက်ပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်စကိုင်းကိုဆက်သွယ်ပေးပါနော်လိုင်းကြောင့်ဖြစ်တာဟုတ်မယ်ဟောကောင်းပါလေလီဗရာကရင်လေး7 over ကဲကရင်လေးရဲ့ဘရော့တစ်ချက်ကတော့မိသွားပြီအိုင်ဖုန်းနဲ့လွှင့်တော့ကိုကြီးရေတဲ့ဟုတ်တယ်လို့ညီမကြီး iPhone လည်းမဝယ်နိုင်သေးဘူးအားကြောင့်ကရင်လေးယော့လဲမော်ကရင်လေးချော်လဲနေဦးမယ်တဲ့ချင်းဖိုင်းနေတဲ့ပပွဲကကျွန်တော်တို့အသေးလေးတို့နိုင်ထားတယ်ဗျာနော်အခုပွဲတွေမရှိဘူးလားတဲ့ဘဲမှာပွဲတည်နေတဲ့ပြင်းပါတဲ့ဟယ်လိုပြင်းပါဟောပေးနေတယ်လို့အော်โอเคကဲကျွန်တော်တူတာအပေါ်ကြီး18တောင်ပေးကုန်ပြီဗျာနော်ကဲဂျိုင်းနေတဲ့ညီကိုတွေဆက်သွယ်လာလို့ရပါတယ်နော်ခိုးရပြီတူတာအမှတ်ကြီးမတင်ပေးလိုက်ပြီသေးလေးခေါင်းနဲ့တိုက်ထားပြီတူတာပဲကိုတင်ကိုခေါင်းမာတယ်အဲ့ဆဲဘင်းမှာဒီနေ့ချင်းစော့တာကရင်လေးရောတူတာရောယော့တယ်ဗျာနော်ဒီဘက်ကဒီဘက်က3ယောက်ကကြာနည်းနည်းလေးတင်းနေပေါ့နော်တင်းနေမယ်ဟိုဘက်ကသုဒ္ဓစာဖိတ်ကလည်းတိုက်အားပြင်းတဲ့တော့ကသူတို့နည်းနည်းလေးချိန်နေရတဲ့အနေထားမှာရှိတယ်เนาะကျွန်တော်တို့ပထမဝဲသေးလေးတို့တန်းနိုင်ဆိုတို့အမှတ်ကြီးတို့နိုင်ထားပါတယ်เนาะ87မှာဘယ်နေရာမှာလဲကိုပကင်လှပူလီဒုံဆိုင်ကွင်းမှာပါတစ်စိတ်ခွန်ယူမယ်အောက်ကြီးတဲ့ဟုတ်ကဲ့ဆက်သွယ်လာပေးပါเนาะစာဖိတ်ကတော့ပါဝါရယ်เนาะကဲအမှတ် 97 မှာမကြီးဖင်ရရင်တဲ့၃ဘက်ကယူတယ်တဲ့ဖင်မရရင်တဲ့အာ၃ယောက်လုံးကဖင်မရပါဘူးလို့အကုန်လုံးကအကောင်းဆုံးကြိုးစားနေတာပါတက်တစ္ဆလူငယ်လေးတွေနော်ဟုတ်တယ်တဲ့အရင်နဲ့မတူဘူးတဲ့ယော့တယ်သူတို့ကြည့်ရတာအစားအသောက်အနေထိုင်နေမထွင်းဘူးနဲ့တူတယ်ဟယ်လိုတဆေခွန်လို့တဆေခွန်လို့သူများလည်းပေးနေတယ်ချိမှမရှိဘူးဘယ်လိုလုပ်ပြရအောင်โอเคဒီဘက်ဆက်ကုန်ပြရဟိုဟာနီးတူတာလို့ဒီလီမနေနာပြီကဲဘရော့လေးပေါ်မှာစုံသွားတာဖြစ်တဲ့အတွက်လက်ဆဲပြီးဖြစ်သွားခဲ့ပြီเนาะကျွန်တော်တို့ဒါပေမဲ့အမှတ်กว่าလဲပြောလို့မရဘူးဗျဆောနာပွဲတွေလည်း
အမတ်ဒီကွာပြီးမှကျွန်တော်တို့ဒါရှုံးနေသွားခဲ့တာနော်ဘဘကြီးအားပေးနေတယ်ဘဘကြီးခေါ်ပေးထားတယ်နော်30ခွန်ရောကဲမကြီးရဲ့တက်ချင်းရောကျွန်တော်တို့တူတာ national blood တက်တဲ့နေရာမှာဘလုံးမှန်ပြီးတော့စီးရဲ့ဘေးမှာသွားကြခဲ့တာဖြစ်တဲ့တော့ဝေဘောဖြစ်သွားခဲ့ပါတယ်ဆေးဘင်းလက်ပါသေးလေးရှေ့ကိုဖြုတ်ထားတယ်တူတာကောင်းပါနဲ့သေးလေးရှေ့ဖြုတ်ချင်းရတယ်ချင်းကတော်တော်တည့်ရတယ်ဗျာနော်တည့်ရဆေးရခတ်ပါတယ်ဖနာသမားတွေသာမပေါ့ရင်မပေါ့မှာကျွန်တော်တို့ခြေတုံးလုံးသမားဆိုရင်တော့တော်တော်ခဲရင်းတယ်ဗျာထိုးထားပြန်ပြီကဲဝေးသွားခဲ့တယ်ဗျာနော်ဆေးဘင်းလက်ပါအမှတ်ကတော့ကျွန်တော်တို့ဒီတခြားဘုံမှာじゃတွေ့ရတယ်ပေါ့တဲ့နေအောင်ကြောင့်လေဆက်လေးပဲထည့်လိုက်ကောင်းပါလားအသေးလေးမိသွားပြီမကြီးကောင်းအိုးတန်တိုက်ဆိုးနားလည်းမှုလွဲသွားခဲ့တယ်ဗျာမကြီးကိုယ်တိုင်တင်ပြီးတတ်မဲ့အထင်နဲ့တန်တိုက်ဆို ready ဖြစ်မနေခဲ့ဘူးနော်မကြီးကလည်းအတူချင်းလှမ်းပြီးခေါင်းနဲ့ပဲထိုးလိုက်တဲ့လုံကိုတော့တန်တိုက်ဆိုးအမြန်ပုတ်တဲ့နေရာပိုက်ကောင်းကိုထိပြီးတော့ဒီဘက်ကွင်းမှာပဲပြန်ကြတာဖြစ်တဲ့တော့တန်းဆေးဘင်းမှာပဲဗျာနော်စာပြီးချိန်ပါပရမမွေရတော့ကျွန်တော်တို့တန်းလိုက်ဆိုလို့နိုင်ရရှိထားပါတယ်။ဘယ်ကွင်းမှာလဲဆိုလှပူလီတုံဆိုင်ကွင်းမှာပါ။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့ပို့လိုက်မယ်နော်။မိမိခါရှာတော့ရှာနေတာကော်ရိုးပုံထဲမှာအပြောက်ရှာတယ်လို့ပဲ။ဒီအမတ်နဲ့ဒီအမတ်ကဟုတ်တယ်။ဒေးလေးမနေလိုက်ပြီးတံပေါ်မှာပဲဘရောစုံထားပြန်ပြီ။ကောင်းလုံးနေဗျာတူတာဘလို့ဒီဘက်ကို6လောက်တစ်ချောင်းလုံးမိုးထားခဲ့တယ်နော် 11 7မှာတူတာဘကမရတော့ပါဘူးဗျာနော်ဘေးကြီးတွေကတော့ပိတ်လိုက်တယ်လို့ဖြစ်သွားပါပြီ30ခွန်ထိတောင်မှသေးလေးတို့ဘက်ယူမဲ့သူမရှိတဲ့အတွက်ကတော့ကျွန်တော်ကမန့်နေကိုပဲလိုက်ဖက်ပေးတော့မယ်ဗျာနော်ရသေးလားကိုပကင်းနဲ့ညီလေးမရသေးဘူးနော်ကိုကြီးကလူပြိုပဲရှိသေးတယ်ဟာဩမဆိုင်တာတွေပြောမိကုန်ပြီနော်ဟာလေလူပြိုတော့ရဲ့ရင်နဲ့ပြပါအေးလို့ရပင်းနဲ့လားရရင်နဲ့လားတော့မသိပါဘူးကွာပရမဘွဲကတော့တူတာနဲ့ကရင်လေးဖင်ရတာဖင်ခံလိုက်ရတာဟာအဲ့လောက်ကြီးမမှန်းနဲ့လေအတော်ဆိုးနေချိုက်ချိုက်ချိုက်အာကြီးနဲ့လို့တကြိုးတကြိုးတကြိုးမှန်တာတကြိုးကဲတူတာလွဲချော်သွားခဲ့တာဖြစ်နေတော့ဆေးမင်းလေးဘက်မှာဟုတ်တယ်ဗျတကယ်တော့အဲ့လိုမျိုးဖင်ရားတယ်ဗျာမဟုတ်ပါဘူး short တွဲလို့ရော့ရက်ခံနေရတာပါနော်ကျွန်တော်ဖုန်းနံပါတ်လေးတင်ပေးရတာလေကောင်းတယ်ဗျာသူတာကောင်းပါလေအားလုံးကကျွန်တော်တို့ဒီဘက်ကအကောင်သေးပေမဲ့အစိတ်ပြင်းနေဆိုတော့ကျွန်တော်တို့ဒါနန်းတော်ကြားလို့မွေမျိုးစားလေးတွေပါနော်ဒီဘက်3ယောက်ကအဲ့ဒါကြောင့်အကောင်သေးပေမဲ့အစိတ်ပြင်းတဲ့အတွက် short တွဲရင်ရော့ရက်ခံရတဲ့အနေထားပါမာတင်ပေးပြီတန်းလိုက်စိုးကျွတ်ကျွတ်လွတ်လွတ်ပဲပုတ်သွားခဲ့တယ်နော်ပါပါအတန်ကြီးကရတယ်ဟုတ်ပါလို့ကရင်လေးတဲ့ဟာဘလို့တော့အဲ့မအဲ့လိုမျိုးမှတ်နေမှာမတ်ပါနဲ့နော်ပျောက်နေလို့ပါတဲ့တော့ကျွန်တော်နောက်ထပ်မှတော့မများဘူးညီပါ GA ဆိုးကြီးအဆုံးကြီးနော်ရိုင်းပြီးတော့ထောက်နေရပဲအမေရှင်းပါပြီတူတကောင်းလိုက်တယ်ဗျာအတူချင်းနော်ဆွဲပုတ်သွားတာတန်တိုက်ဆိုးကဘလို့ကြောက်နေတယ်တဲ့ခုမှပဲတဲ့တူတဘလို့ကလည်းညီလေးကြီးနော်နော်ကြီးတော်တော်လေးဝင်တယ်ဗျာနင်တော်ကြီးမကြူမှာပျောက်နေလို့ခေါ်ပေးပါဦးနော်ဟုတ်ကဲ့ပါလို့ကဲမကြီးအပိုင်လုံးကိုနှစ်ပေစီးထဲမှာဆွဲပြစ်တဲ့နေရာမှာတော့လွဲချော်သွားခဲ့တာဖြစ်နေတော့တူတာတို့တမတ်ထတ်တိုးသွားခဲ့ပြီဗျာနော်တွဲဆဲဘေးမှာဟုတ်ပါရဲ့ဗျာနော်ဟုတ်ပါရဲ့လို့အတန်းနောက်ကျနေတယ်ဟုတ်လားညီလေးရေပြည့်ဖြူအောင်ရေအေးလို့အတန်းနဲ့စကားနဲ့နေနေနေနဲ့ကွက်တီကြအောင်ဘယ်လိုလုပ်ပြရမှမသိဘူးဖြစ်ဘယ်လိုဖြစ်လဲရာသီဥတုကပြင်းလို့လားမသိခေါင်းနေကိုက်အသေးလေးဘက်က1000လောက်တဲ့အာကြီးနဲ့လို့ညီလေးဒီလေးဘယ်လေးကိုမနေနှားနဲ့ဘလို့ဆုံမြန်ပြီကောင်းနေဗျာဒီတစ်ခါတော့တူတာဘလို့ဆောင်းနေနေရမှာတော့တကယ်ကိုမှန်ကန်သွားခဲ့ပြီဗျာရွေးချယ်မှုကနော်မင်းဆောင်မှာချင်းမွဲတွေကမရှိတော့ဘူးတဲ့ဘန်ကောက်တောင်တက်လာရမလို့ဖြစ်နေပြီဟုတ်ပါဗျာတန်တိုက်ဆိုဘယ်လေးကိုထောင်ပေးထားတဲ့မတ်ကြီးကောင်းပါတယ်ကဲမတော်ဆေးဘင်းဟုတ်ပါဟုတ်ပါလေဘယ်ဒီပြောသလိုပါဘင်းညီလေးညီလေးဟိုညီလေးရေဘူးလေးလိုက်နော်ကစားသမားတိုက်မို့လေကြီးကကျေးဇူးပါမလုံနဲ့ငါခေါင်းနေကြိုက်နေဘယ်လိုဖြစ်သွားလဲမူးတာဟာခေါင်းပါနဲ့သူ့တာငါသုံးဘက်ဆွဲစားပါလားခေါင်းကြိုက်ပါ
ตุ๊ดาชิโอဖြုတ်ထားနေလေလေမာနေနာပြီးကောင်းလိုက်တဲ့ကကွက်ဗျာကျွန်တော်တို့အဲ့ဒီကွက်ကတော့ကောင်းပါလေကျွန်တော်တန်းတိုင်းဆိုးတင်မလို့လို့နဲ့အမှတ်ကြီးစီမှာပဲချင်းလုံးကိုခြံထားခဲ့တဲ့ခေါင်းမာယာကတော့တကယ်ဟိုလေးစားရမယ်ဗျာနော်မတ်ဂျူမာပြောင်းမတ်ဂျူမာတဲ့ကြည်နေတာတဲ့ခေါ်လို့လို့ပြောပေးပါအောင်ကိုပကင်ဩဟုတ်ကဲ့ပါမတ်ဂျူမာပြောပေးပါမယ်နော်မာချိုင်ကီလိုစနစ်မှာလဲညနေဘယ်ချိန်လဲမသိဘူးတဲ့ဟူစအကြောင်းသားနဲ့တာသားကြီးချုပ်ကြီးနဲ့အုံးပင်ပွဲချုပ်ကြီးတယောက်ဆိုအိုင်တော့တဲ့ဩအေးမလိုင်းသားလေးကျေးဇူးပါနော်ဟုတ်ပါပြီနော်အာဖရိကကကြည်နေတာတောင်းတဲ့အတန်ကနောက်ကျနေတယ်တဲ့ဟုတ်ကဲ့ပါတော့အာဖရိကမှာလဲလာတရီရနေပါတယ်ဗျာနော်တရီရပဲကိုလည်းမရောက်ဘူးလေမော်လမ်းမော်လမ်းမြိုင်ရောက်ပြီလားတဲ့မော်လမြိုင်ဘွဲ့တွေမရောက်သေးဘူးဗျကျူကျူမာနာမည်ခေါ်ပေးဦးနဲ့ကြဲကြဲလေးអော်ပေးပါတယ်ကဲទូតាប្លောអមីញីနဲ့បងនេះស៊ីមោថាកែណាဖြစ်တယ်ឌွတ် point ហ្នឹងហ្នឹងប្រមាបွဲរ៉ូអូខេនេះ point ហ្នឹងហ្នឹងកែ point 7មក point ဆိုတယ်មកក៏យកឈីទွားខេពីវិញเนาะធូរ៉ាពីអូវេទွားខេណាဖြစ်တယ်ឌွတ် 7 point មកကဲတန်တိုင်းဆိုစားပြီပြောင်းထိုးထားမယ်ဗျပရမဘွယ်တော့တန်တိုင်းဆိုနိုင်ထားပါတယ်နော်ထိုးထားပြီကရင်လေးမာတင်နာပြီတူတာကောင်းပါနဲ့တန်တိုင်းဆိုနှစ်သုံးဆက်ပေးပါလားကိုကြီးလေဆက်ပေးမယ်ညီလေးရေနော်အလောကိုကြီးပြောပါကိုကြီးစောင့်ပေးမလားစောင့်ပေးမယ်ဆိုညီလေးတို့ဒီဘက်ကနေတန်းလာခဲ့မယ်လေကဲဝေဒနာပြီးဆုံးပါပါရနော်ဗနနာရင်လောက်ရမလဲဆိုကိုကြီးဒီဒီကပွဲပြီးတာနဲ့ညီကီလိုစနစ်ကိုကူးလာခဲ့မယ်လေကိုကြီးတို့စောင့်ပေးမလားပေါ့ကျွန်တော်ဖုံးပြန်ထိုးမယ်ညနေပိုင်းကျရင်3နာရီလောက်โอเคโอเคကိုကြီးကျွန်တော်ဒီမှာပွဲကောင်းနေမရှိတော့ဆိုရင်တော့လာခဲ့ပေးမယ်အဆုံးပြတ်ပွဲလည်းရှိသေးတယ်ကိုဘိုးကြီးရေကိုဘိုးကြီးတို့စောင့်ပေးနိုင်တော့ကျွန်တော်ကီလိုစနစ် location တစ်ချက်ပို့ပေးလေကျွန်တော်အချိန်နဲ့ကျွန်တော်တို့ကားမောင်းမဲ့အနေထားနဲ့တစ်ချက်ချိန်လိုက်မယ်ကီလိုစနစ်မှာကိုဘိုးကြီးတို့ကြောင်သားတို့တာတာကြီးတို့တဲပွဲရှိတယ်တဲ့ညနေအေးကိုဘိုးကြီးတို့အယောင်ထွက်မလို့လားတဲ့သူလက်ကမင်းနဲ့အော်ဘီကိုကြီးညီညီဟို location တစ်ချက်ပို့ထားပြီနော်โอเคပါကဲကျွန်တော်တို့နှစ်သုံးရဲ့ပွဲစဉ်မှာတော့တပွဲရှုံးတပွဲနိုင်နဲ့ကျွန်တော်တို့ကရင်လေးအေမရာမဖင်လေးပါတယ်ဆိုတော့ကရင်လေးတို့ကတော့ဒုတိယပွဲမှာတော့အမှတ်ပြည့်နဲ့အနိုင်ရရှိသွားခဲ့တယ်နော်ကျွန်တော်တို့ยาแกเจอเราดีนิด3บวยอ่ะตูตะบวยโกตะบวยขึ้นนี่ได้ด้วยอสงทัดมะม้งยัดได้อสงทัดโกเปลี่ยนแล้วขัดกะซ้ามาขึ้นได้ด้วยปริตัตฤยิงคงเสียตินโบลาโอส่องซ้ายไปบ่อองเปียล้อๆเสียแล้วเราเจอเรานิดๆบวยโอเปลี่ยนแล้วก็ล้วนไปมั้ยเนาะอารมณ์แม้บ๊ายบายมาวินยอกจีอยู่เนี่ยเดี๋ยวชินสีไดโกทูเบเจซูติมาเลยเรานิดๆบวยก็เบลีกูออหมัดจีเนี่ยอะเตลีโดไปขึ้นมาเลยဝင်ရောက်ကြည့်ကြတဲ့တယောက်ချင်းစီတိုင်းကိုထူပဲကျေးဇူးတင်ပါတယ်ဗျအားလုံးပဲပိုင်ပိုင်ပါကဲဂိင်းကစားရဝါနာပါနဲ့ညီကိုတွေဆိုရင်လည်းကျွန်တော်